အားလုံးပဲမင်္ဂလာပါအားလုံးကိုကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာကဒီ exam မှာပေါ့နော်အထားချာချာနဲ့ select button ဒီကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါ lesson 2ပေါ့နော်lesson 1မှာတော့ကျွန်တော်ကဒီ row တွေ column တွေအကြောင်းကိုရှင်းပြပေးသွားဖြစ်ပါတယ်ဒီကမှာတော့ကျွန်တော် select မှတ်တဲ့အောင်ပြောသွားပေးမှာဖြစ်ပါတယ်မနေ့ကပဲထပ်ပြီးပြောမယ်ဆိုလို့ရှိရင်ဒီ acronym ရှိတဲ့ row တွေcolumn တွေပေါ့နော် column A B C D ပေါ့နော်ဒါ column တွေပေါ့ row ကတော့ဒီမှာခဏရှိရတဲ့ row တွေပေါ့နော် row 1 row 2 row 3 row 4 row 5 row 6ဒီလိုမျိုးပေါ့နော်ဒါတွေကတော့ row တွေဖြစ်ပါတယ်ဒါမနေ့ကလည်းပြောပြတဲ့ဖြစ်တဲ့အကြောင်းကိုအလုံးသိပြီးဖြစ်မှာပါ column လေးချက်ချင်တယ်ဆိုလို့ရှိရင်အခရာပေးနာမှာသွားပြီးတော့ကျွန်တော်တို့အများလေးတင်ပြီးတော့ချုံချက်လုပ်လို့ရမှာဖြစ်ပါတယ်ဒီ row တွေကိုလည်းဒီလိုပါပဲခဏပေးလေးမှာသွားပြီးတော့ချုံချက်လုပ်လို့ရမှာဖြစ်ပါတယ်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ row လည်းပဲ row တွေ column တွေဖြစ်ဖြစ်နေဆိုရင်စလုံးနဲ့ဖြစ်ဖြစ်နေဆိုလို့ရှိရင်ကျွန်တော်တို့ကပုံလေးကနေပြီးတော့တိုင်း format တွေမှာဒါ auto fill row height တွေ column auto fill column width တွေပါတယ်သုံးပြီးတော့ကျွန်တော်တို့လုပ်ရမှာဖြစ်ပါတယ်ဒါမှမဟုတ်သင်ခန်းစာကိုသတိရအောင်ပြောပြပေးရဖြစ်ပါတယ်ဒီကမှာတော့ဆက်လက်မှတ်တာပေါ့နော်ဆက်လက်မှတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီတစ်ခုလုံးမှတ်ချင်တယ်ဆိုလို့ရှိရင်လွယ်နည်းက control နဲ့ A ကိုနှိပ်လိုက်လို့ရှိရင်ဒါ pause select ဖြစ်သွားပါတယ်ဒီ pause select မလုပ်ချင်ဘူးကျွန်တော်တို့ control A မနှိပ်ချင်ဘူးဆိုလို့ရှိရင်ဒီတောင်းမှာဒီတောင်းခွက်လေးကိုတစ်ချက်နှိပ်လိုက်တာနဲ့အကုန်လုံးကို select မှတ်ပြီးသွားဖြစ်ပါတယ်ဒီ select မှတ်တာတွေကရန်ကိုပုံနေတယ်နော်နောက်တစ်ခုက pause select မှတ်ချင်တယ်ဆိုလို့ကျွန်တော်တို့ကဒီမှာမနေ့ကလည်းဖာပြဖြစ်ပါတယ်ထပ်ပြီးပြောမှာဖြစ်ပါတယ်နော်ဒီမှာကျွန်တော်က A မှာ select မှတ်လိုက်တယ်ဒီမှာ select မှတ်ပြီးကျွန်တော်ကအတိအကျလိုချင်တယ်ဆိုလို့ရှိရင်ဒီမှာထားပါတော့ဒီ G တန်းကနေပြီးတော့မှဒီ G12 ထိပါနော် G12 တွေရချင်တယ်ဆိုလို့ရှိရင် shift key လေးကိုနှိပ်လိုက်နော် shift key လေးနှိပ်လိုက်ဆိုလို့ရှိရင် shift key ကိုနှိပ်ပြီးတော့ grade တစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်အတိအကျမှတ်ပြီးသားဖြစ်သွားပြီနော်ကျွန်တော်မှတ်တဲ့ရေချက်ကကျွန်တော်မှတ်တယ်ဆိုလို့ရှိရင်ဒီ column row တွေဆွဲချင်မယ်ဆိုလို့ရှိရင်သူကအတိအကျဖြစ်သူကလည်းနော်ဆွဲချင်လို့ရနော်ဒီမှာလည်းပဲလိုပဲဒီလိုပါပဲနော်ပြီးတော့ဒီမှာကျွန်တော်ကဒီတောင်းကိုဒီတန်းတာတော့အကုန်လုံးဆက်လက်မှတ်တာဖြစ်တယ်ပြီးရင် row တစ်ခုလုံးမှတ်ချင်တယ်ဆိုတော့လည်းဒီဘက်ကနေပြီးတော့မှတ်တာဖြစ်တယ်နော်နောက်လိုပဲကိုဒီမှာဆက်လက်ချလာတယ်ဆိုလို့ရှိရင်ဒီတကန်ကိုလိုတော်လေးလောက်ချင်တယ်ဆိုလို့ရှိရင်ဒီမှာ shift key လေးကိုနှိပ်ပြီးတော့ဒါ select ဝင်တယ်နော်ဒီလိုပါပဲဒီ row number ဒီကနေပြီးတော့ G ထိသွားချင်တယ်ဆိုလို့ရှိရင်လည်း shift key လေးကိုနှိပ်ပြီးတော့လုပ်လိုက်ရင်ဒီတကန်လုံးရမှာဖြစ်ပါတယ်ကိုလိုချင်တော်လေးပေါ့နော်သူက down ပြတ်လုပ်ချင်ရင် down ပြတ်ပေါ့ဒီအကွက်လိုက်ရချင်တယ်ဆိုလို့ရှိရင်ဒီလိုမှတ်ပြီးတော့မှဒီလောက်မှမှတ်ချင်တယ်ဆိုလို့ရှိရင်ဒီအတန်းအကုန်ပါချင်တယ်ဆိုတော့ကိုကောက်ပြီးတော့ရှစ်ကီကိုနှိပ်ပြီးတော့နှိပ်လိုက်မယ်ဆိုလို့ရှိရင်ဒါကုန်ဝင်တယ်ကိုလိုတော့ပေါ့နော်ဒါတော့ select ကိုစိတ်ကြိုက်မှတ်တာပေါ့နော်ဒီမှတ်ပဲနောက်ပြန်ပြမယ်ဒီ H20 မှတ်ချင်တယ်ဆိုလို့ရှိရင်တစ်ချက်နှိပ်လိုက်နော်ကျွန်တော်တို့ကဒီဒါဘာလို့ပြန်လို့ပြရတယ်ဆိုလို့ရှိရင်ဘယ်လိုဆွဲပြီးတော့မှတ်လိုက်လို့ရတယ်နော်ဒီကိုကဒီလိုဆွဲပြီးမှတ်တာကကိုလိုတော့ရတယ်ဆိုပေမဲ့ကျွန်တော်စာတွေပါနေတယ်ကနဇရာခွက်ထဲမှာစာတွေရိုက်ထားတယ်ဆိုလို့ရှိရင်ဆွဲလိုက်လို့ရှိရင်ကိုယ်ကားတွေဖြစ်သွားနိုင်တယ်နော်ကိုယ်ကားတွေဖြစ်သွားတဲ့အတွက်ကြောင့်မလို့ဆွဲပြီးမှတ်တာကစာတွေမရှိတဲ့အချိန်မှာတော့ကောင်းတယ်ပေါ့နော်စာတွေရှိသွားပြီစာတွေကျွန်တော်ကဒီဇရာထဲမှာရိုက်ထားပြီဆိုလို့ရှိရင်နောက်တော့ဒီ K19 ဒီရိုက်ထားဆိုလို့ရှိရင်ဒီမှာစနစ်တစ်ချက်ချပြီးတော့ K ပေါ့နော် K19 ဆိုပြီးတော့ဒီမှာက ရှစ်ကီကိုနှိပ်ထားမယ်ဂျီကီကိုရင်နှိပ်ထားမယ်ပြီးတော့မှစလက်တစ်ချက်နှိပ်လိုက်တယ်ဆိုလို့ရှိရင်sorry ဟောတာကြောင်းနော်ဒီမှာတစ်ချက်နှိပ်လိုက်တယ်ပြီးရင်ဒီနောက်မှာစာရှိရဆိုတော့နော်ဒီတော့ကရှစ်ကီကိုရင်နှိပ်လိုက်ပြီးရင်ကလစ်တစ်ချက်နှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်စာရိုက်တဲ့အကွက်တွေက
ကိုယ်ကအဖြစ်မသွားဘဲနဲ့ထားချကြတယ်ပေါ့နော်မှတ်လို့ရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ကဒီကြော်ပြီးတော့မှတ်ချင်တယ်ထားပါတော့ဒီမှာဘိုးတစ်ခုဒီရိုးတစ်တန်းရဲ့နံပါတ်1ရိုးတစ်တန်းလုံးရဲ့3ရိုးတစ်တန်းလုံးရဲ့0ရိုးတစ်တန်းလုံးရဲ့ဒီလိုမှတ်ချင်တာအဲ့ဒါဘယ်လိုလုပ်မလဲနော်ဆိုတော့ဒီမှာအများလေးတင်မယ်ဆက်ပြီးနေလိုက်မနော်ပြီးလို့ရှိရင်ကျွန်တော်ရှစ်ကီးကိုဖိထားမှာဗျာနော်ရှစ်ကီးကိုဖိထားရှစ်ကီးမဟုတ်တော့နော်ကွန်ထရိုးလေးကိုနေနော်ကွန်ထရိုးလေး CTRN ဆိုတဲ့ရှေ့အောင်ရှစ်ကီးလေးအောင်မှာ CTRN ဆိုတဲ့ကွန်ထရိုးလေးပါတယ်အဲ့ကွန်ထရိုးလေးကိုနေလိုက်ပြီးကြော်မှတ်ချင်တယ်ဆိုကွန်ထရိုးနေမယ်ကွန်ထရိုးရင်နေပြီးရင်တစ်ချက်နေလိုက်မယ်နော်ဟိုဒီကခွန်တော့မှကျွန်တော်ထပ်မှတ်ချင်တယ်စလက်မှတ်ချင်တယ်နော်ပြီးတော့ဒီဟာလေးကိုမှတ်ချင်တယ်ဒီလိုမှတ်ချင်းအပြင်ကျွန်တော်တို့ကကြော်မှတ်တယ်ဆိုတာကရုပ်စာတွေကိုထူးခြားကျွန်တော်တို့စလုံးဖောက်ပြောင်းနေတာပဲဖြစ်ဖြစ်ဒီကြီးကျင်တာပဲဖြစ်ပေါ့နော်ကြိုက်တာလို့ရတယ်ပြီးရင်ကာလာတွေအစားပေါ့နော်ပြောင်းနေတာအစားပြောင်းနေတဲ့ဆွန်းလည်းပဲရတယ်ပေါ့နော်ဒီလိုလေးပြောင်းကျင်တဲ့ဇာတ်မှတ်တဲ့ချိန်မှာဒါတွေကစလက်မှတ်တဲ့အောင်ပဲသူကလုပ်ပြမှာပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကဒီကြော်မှတ်တာတွေအစားပေါ့နော်သိထားဖို့လိုပါတယ်ဘုလို့ဆက်ဖို့ပါနော်ပြီးတော့question ကြော်မှတ်ခြင်းနဲ့ဒီဝင်ကြော်မှတ်ခြင်းနဲ့ဆိုလို့ရှိရင်လည်းဒီကိုနှိပ်ထားမယ်မှတ်ခြင်းတဲ့တရားကိုရင်နှိပ်မယ်ပြီးရင်ကျွန်တော်က control key လေးကိုနှိပ်မယ်နော်နှိပ်မှတ်ခြင်းတဲ့နေရာလေးကြီးကြော်မှတ်မယ်နော်ဒီလိုကြော်မှတ်ခြင်းအပြင်ခုနပြောသလိုပဲကျွန်တော်တို့ကဒီအကွက်တွေကိုရိုးခိုက်တွေပါလေပြောင်းခြင်းနဲ့ဘာညာဆိုလို့ရှိရင်စိတ်ကြိုက်ပေါ့နော်သူတော့ကျွန်တော်20လောက်ရေးလိုက်မယ်တော့ဒီအကွက်လေးရပြောင်းမှာပါနော်မှတ်ထားတဲ့အကွက်လေးပြောင်းမှာ column width 30လောက်ထားကြည့်နော်မှတ်ထားတဲ့အကွက်တွေပဲပြောင်းတာဖြစ်ပါတယ်နော်ဒါကွန်ထရိုးဆက်နဲ့ပြောင်းလိုက်ဒါတစ်ခွက်ချင်းတွေကြော်မှတ်တာကိုမှတ်ချင်တာလေးတွေမှတ်တာပေါ့နော်ပြီးတော့ဒီကောလာတွေကိုလည်းပဲမှတ်ချင်တဲ့ဆိုလိုမျိုးပါပဲနော်ဒါလူနေလိုက်မယ်ပြီးရင်ကိုရိုကီလေးကိုနှိပ်ထားမယ်နှိပ်တယ်မှတ်ချင်တဲ့ခွက်ကိုကြော်မှတ်မယ်စလက်မှတ်တာခုနပြောသလိုမျိုးပဲကျွန်တော်တို့ကကားတွေပြောင်းခြင်းနဲ့နော်sorry ခါလိုက်ပြောင်းနေတယ်ဆိုတော့လေကျွန်တော်ဒါအောက်ခံနော်ဒါဖောင်းပြောင်းနေတာပဲဒါကျွန်တော်တို့ကအောက်ခံပြောင်းနေတာပေါ့နော်ကြိုက်တဲ့အကြောင်းလေးပြောင်းလို့ရပါနော်ဒါစိတ်ကြိုက်ပြောင်းလိုက်တာပေါ့ပြီးကျွန်တော်ကကွန်ထရိုးကီလိုနဲ့ပေါ့ကြော်မှတ်ချင်တာကွန်ထရိုးဘုံလုံးပါချင်တော့ပေါ်ကနေမှာပေါ့နော် sorry ကွဲတော့ပြထားကြည့်မယ်ဒီလိုလေးမှတ်တာပေါ့နော်ဒါဒီစလက်မှတ်ပြီးစလက်ကိုစိတ်ကြိုက်မှတ်တဲ့အားရဲ့အားသာချက်ပေါ့နော်ကွန်ထရိုးဆက်နဲ့ပြန်သွားကြနော်Okay. ဒီနေ့သင်ခန်းစာတော့ရှင်းပါနော်စလက်အကုန်လုံးမှတ်ချင်တယ်ဆိုရင်ကွန်ထရိုးနဲ့ A ကိုနှိပ်မယ်ဒါမှမဟုတ်ဒီတောင်းလာနေပြီးတော့တစ်ချက်နေလိုက်ရင်ဒါစလက်အော်ဝင်တယ်ပေါ့နော်ပြီးတော့ဒီဘိုးလေးကော်လာလေးကိုအကုန်လုံးမှတ်ချင်တယ်ဆိုလို့ရှိရင်လည်းတခုကြော်မှတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီကနေဒီထိကြော်မှတ်ပဲနဲ့ဒီကနေA ကနေဒီထိပဲမှတ်ချင်တယ်ဆိုလို့ရှိရင်ရှစ်ကီကိုနေရပါနော်ဒါရှစ်ကီကိုနေရပါလိုပါပဲဒီကနေပြီးတော့ဒီထိကိုနှိပ်ချင်တယ်ဆိုလို့ရှိရင်လည်းရှစ်ကီကိုနေရမှာဖြစ်ပါတယ်အကုန်လုံးပါသွားပြီလိုပါနော်ဒီမှာ column row လည်းဒီလိုပါပဲ row 7ကနေပြီးတော့row 16ဒီနှိပ်ချင်တယ်ဆိုလို့ရှိရင်လည်းပဲရှစ်ကီကိုနေမယ်လိုပါနော်မဟုတ်ဒီလိုပဲတော့ဒီအကွက်လောက်ဒီလောက်ပဲလိုချင်တယ်ဆိုလို့ရှိရင်လည်းနေလိုက်ပေါ့နော်ဒီကနေပြီးဒီထိပဲလိုချင်တယ်ဆိုရင်လည်းအတူတူပါပဲ
Shiki name, now, okay. Yanity, no? Okay, that Shikia, Kulu General, Dindadi, Swabido, Odehani Punga, no? Avido Konduki and Madagado, Quadi Chomate, Kondu, Sanitary Kondu Nitame, being Chomame, Luli, no? Quadi Chomaruare, Piro, the Colani Chomachine, Tavano, Kondu Nitare, see you, Kola, Mammy, Alco Machine, Gio, I Machine, Hajo, we don't matter, Kondu yet, don't we, no? Luave, Uri, whatever, Rube, who are. 08 07 no 01 03 08ကိုပါခြင်းကိုလည်းနဲ့ချင်းတယ်ဒီလိုလေးပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်အောက်ခံအောင်ပြောင်းနေတယ်ကျက်တဲ့ရအောင်ပြောင်းရတယ်ဒါဆက်လက်မှတ်ခြင်းအားသာချက်တွေโอเคဒါဆိုလို့ရှိရင်ကျွန်တော်တို့ဟောစလက်မှတ်တော့မယ်ဟုတ်ဆက်ပြီနော်ဟောစလက်မှတ်တာမှတ်မယ်မှတ်တယ်မယ်ကိုယ်ဆွဲမှတ်တဲ့ပုံစံမျိုးမှတ်တတ်မယ်ပြီးရင်ကိုလိုချင်တော့ကန့်သက်ပြီးတော့ကွန်ထရိုးရှိကိုနှိပ်ပြီးတော့မှတ်တတ်မယ်ပြီးရင်ကိုကြိုက်တဲ့ quality တွေကိုပဲကွန်ထရိုးကီးလေးနှိပ်ပြီးတော့မှတ်တတ်တော့မယ်โอเคစလက်မှတ်တာတော့လည်းပါနော်โอเคအားလုံးကျေးဇူးတင်ပါတယ်အားလုံးလုပ်တဲ့လူတွေလို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပြီးတော့အားပေးကြပါဦးโอเคအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ